အားလုံးပဲမင်္ဂလာပါရှင်ချိုကိုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့ချက်ပြမယ်ဟင်းလေးရတော့ပိန်းဥဟင်းလေးပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုပေးကြပါအောင်ရှင်ဟုတ်ကဲ့အရင်ဆုံးအိုးပူလာပြီဆိုရင်တော့စီထည့်ပါမယ်ရှင်စီပူလာပြီဆိုရင်တော့ကျွန်မကြိတ်ထားတဲ့ကြက်သွန်ဖြူကြက်သွန်လေးထည့်ပါတယ်ရှင်ကျွန်မပိန်းဥတော့ပေါ့နော်ဟိုပဇွန်ကြောင်းနဲ့ချက်ပြပါမယ်ရှင်ပဇွန်ကြောင်းတွေကျွန်မကြိတ်ထားပါတယ်ရှင်တချို့ကြတော့လည်းပဇွန်နဲ့ချက်ကြပါတယ်နော်ပြီးရင်တော့ထုံးစံအတိုင်းစနွင်းလေးထည့်ပြီးတော့ကြက်သွန်လေးတွေရဲလာတဲ့အထိမှုေးပေးရပါမယ်ရှင်ဟုတ်ကဲ့ပြီးသွားရင်တော့ငရုတ်သီးအစိမ်းမှုတ်ထည့်ပါရရှင်ပြီးရင်တော့စီကိုကြကြလေးတတ်ပေးရပါမယ်ရှင်ဟုတ်ကဲ့အရသာအတွက်ငပြားကြီးထည့်ပါမယ်ရှင်ပြီးသွားရင်တော့အချိုမှုတ်ထည့်ပါရရှင်စီတက်တဲ့အချိန်မှာငပြားကြီးထည့်ရင်ပို့ပြီးတော့ဟင်းရမှုေးပြီးတော့ပိုကောင်းပါတယ်နော်ပြီးရင်တော့ကျွန်မကြိတ်ထားတဲ့ပဇွန်ကြောက်လေးတွေထည့်ပါရရှင်ပြီးရင်တော့တေချာလေးမှုေးပေးပါမယ်ပြီးရင်တော့ကျွန်မပိန်းဥထည့်ပါရရှင်ပိန်းဥတော့เนาะကျွန်မပြုတ်ထားပါတယ်ပြုတ်ပြီးတော့အခွန်လေးတွေနှွာထားတာပါရှင်တချို့ကြတော့လည်းမပြုတ်ဘဲနဲ့တခါတည်းအခွန်နှွာပြီးအစိမ်းချက်ပါတယ်ရှင်ပြီးရင်တော့ကျွန်မပင်စိမ်းထည့်ပါရရှင်ပိန်းဥချက်မယ်ဆိုရင်တော့ပင်စိမ်းလေးထည့်ချက်တာပိုကောင်းပါတယ်เนาะပင်စိမ်းလေးနဲ့ဆိုတော့မှု့လေးနဲ့ပို့ပြီးတော့လိုက်ဖက်ပါတယ်ရှင်ပြီးရင်တော့ကျွန်မပဇွန်ကြောက်ကြိတ်ထားတဲ့ရေလေးတွေရေကျင်းပြီးထည့်ပါတယ်ရှင်ပြီးရင်တော့ရေထပ်ထည့်ပါတယ်ရှင်သူကအရေတောက်ကလေးပေါ့နော်ချက်တာပါရှင်ပြီးရင်တော့ကျွန်မတို့ဟိုဘက်ဒီဘက်ကလေးလှန်ပြီးတော့မှုေးပေးရပါမယ်ရှင်ပိန်းဥကပြုတ်ပြီးမှချက်တဲ့အတွက်အရန်တည့်စရာမလိုတော့ဘူးပေါ့နော်အစိမ်းချက်တာမဟုတ်တဲ့အတွက်ပြီးရင်တော့အရသာအတွက်ကျွန်မစားထည့်ပါတယ်ရှင်နည်းနည်းလေးဟင်းကိုလေးအောင်လို့ပေါ့နော်အရသာထပ်မြည်ကြည့်ပါမယ်ရှင်ဟုတ်ကဲ့အခုဆိုရင်တော့အရသာကောင်းမွန်နဲ့ပိန်းဥဟင်းလေးတစ်ခွက်ရပါပြီရှင်ကျွန်မရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်